အဲ့တော့သူကကျွန်တော်ဒီအရှိချေသေးလေးချက်တော့အလှထည့်တာတော့เนาะဟိုအစ်စ်ထည့်တာတော့ဒီလေပင်ဒီခေါင်းဆွလို့ရတဲ့လေပင်เนาะလေပင်အပိတ်မောက်တဲ့အတွက်ခေါင်းဆွလို့ရတယ်ရတဲ့အတွက်အရှိချေသေးသေးအတုထည့်တာပါအဲ့တော့ဖျက်ဆက်လေးမှာပါချက်တော့ဒီအတွန်လေးကိုထည့်ပေးတာเนาะလက်ကလေးကလည်းသူဖောင်းနေစုံလို့တွွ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 ွ
ထဲနေလေးရေနော်ဒီဖြတ်ဆက်လေးမှာဘယ်လိုဖြတ်ဆက်လဲအောက်ကဓာတ်ချုပ်ပုံတွေအကုန်လုံးကိုကျွန်တော်ပြပြမယ်နော်အဲ့တော့ကျွန်တော်လူဆောင်ပြီးလွှတ်လိုက်မယ်နော်ညာအဲ့တော့ခြေကဒီချုံလေးလေးကိုလေဗီဒီယိုလေးနဲ့တင်ပေးမယ်နော်အခုလောလောဆယ်အခုဒီနေ့ကတော့ like ကတော့ခြေကညနေလေးပဲပြပေးမှာနော်ချုံလေးလေးကတော့ဗီဒီယိုလေးနဲ့ချုံလေးလေးကိုတင်ပေးမယ်အဲ့တော့ချက် online class ချက် online class အခြေခံတွေကသမီးတွေကဒါလေးတွေဆိုချက်ခုညက်ပြလိုက်သမီးတို့ချုပ်ကိုချုပ်တက်သွားပြီနော်တကယ်ကိုချုပ်တက်သွားပြီဘာဖြစ်လို့လဲဆိုချက်အခြေခံတွေမှာဒါမျိုးလေးတွေဖြတ်ဆက်လေးတွေအရန်ပါဖြတ်ဆက်ပါတယ်ဒီချက်အခြေ online အခြေခံတွေမှာဖြတ်ဆက်ပါတယ်ဒီ basic တက်ဆစ်ဆိုရင်အနောက်ဆစ်တက်တာပါတယ် basic တက်တာပါတယ်နော် base ချုပ်ချောင်းမှာဆစ်တက်တာ basic ဒီပါမယ်ရင်မုံအတူပါမယ်ရင်မုံအစ်စ်ပါမယ်နော်အဲ့တော့ချက်ကဒီပုံလေးတွေဆိုရင်ခုညက်ပြလိုက်ရင်သမီးတို့ကတချက်ရဲ့အခြေခံတွေကချက် online အခြေခံတွေကနေပြီးတော့ကိုတိုင်းနီးတွက်နီးကိုယူပြီးတော့မှကိုယ်တိုင်းညွတ်နီးရယူပြီးတော့မှချက်လို့ဒီပုံစံတိုင်းဖြစ်ရင်ချက်ခုပြလိုက်လို့ရှိရင်တမီးတို့ဘယ်နဲ့မှမဖြတ်သေးဘူးဆိုတော့တချက်ရဲ့နီးကိုအခြေခံနီးကိုရသွားတယ်ဆိုတော့တမီးတို့ဒီလိုပုံပြလဲတမီးတို့ချုပ်တက်မှာတချက်ရှိအခုအခြေခံတက်တယ်ဆိုတာကလေအမျိုး30သာပြောတာတချက်ပြောတာအမျိုး30သာအမျိုး30ကိုတချက်ကအခြေခံနီးနဲ့အခြေခံခိုင်မအောင်တင်ပေးလိုက်တာတချက်အခု live တွေ့နေတဲ့ဟာဒီအဲ့အခြေခံနဲ့တမီးတွေအကုန်ကချုပ်တက်သွားဘာဖြစ်လို့ချုပ်တက်သွားမလဲဆိုတော့တချက်ရဲ့တွက်နီးတွေတိုင်းနီးတွေရတယ်ဒီချက်တိုင်းနေတဲ့အတွင်းကြီးပတန်ဆွန်းကြီးရရတဲ့အတွက်ဒါသည်ဒီချက်ကဘယ်နဲ့မှမဖြစ်လိုက်တယ်ဆိုတမီးတော့နားလေနော်ဒါသည်လေပင်လေးဘေးမှာတစ်ခွက်လောက်မှချက်လို့ဖြတ်ချလိုက်တယ်ဖြတ်ချပြီးတော့40ပို့ပြီးတော့ဘလိုလေးအဆောက်အအုံယူလိုက်တယ်တမီးတော့ဒီချက်ဟိုဗီဒီယိုထဲမှာပေါ့နော်အဲ online class အခြေခံ online class ထဲမှာဒီချက်အဟွာပေါ့နော်ချက်နဲ့ကွန်းနဲ့ချပြထားတယ်လို့မျိုးဒီချက်ကပြောလိုက်တယ်ဆိုရင်တမီးတော့နားလေသွားပြီအဲ့ဒါကြောင့်ဒီချက်ရှိအခြေခံတက်တယ်ဆိုတာကလေဒီတော့အမှန်တကယ်အခြေခံထဲမှာမျိုး30ပဲပါလားအဲ့မျိုး30ကအစမ်းကြီးမဟုတ်ဘူးအခြေခံဆိုတဲ့အတွက်တခြားအခြေခံအတိုင်းလေးပဲတင်ပေးထားတာအခြေခံဆိုတဲ့အတွက်ကျစနင်းနေစနင်းနေပါလေပဲစနင်းနေအဲ့အကျိုးရင်လဲတာနေနောက်ပြီးတော့အခြေချောင်းမဖြောင်းဖြောင်းအောင်နင်းတာနေအဲ့ဒါလေးတွေကိုတင်ပေးထားတာအဲ့တော့အဲ့အခြေခံကိုရပြီဆိုရင်တခြားဒီလိုမျိုး light တွေကိုတခြား light တွေဝင်ကြည့်လိုက်လို့ရှိရင်ချုပ်ကိုချုပ်တက်ကြတယ်ဘာလို့ချုပ်ကိုချုပ်တက်ကြလဲဆိုအရန်နီးရတူနေပြီလေတခြားနီးရအခြေခံနဲ့ခိုင်မာသွားပြီဆိုတဲ့အတွက်အခြေခံမှာအကုန်လုံးဝင်ရတာတော့ဒါမျိုးတခြားကအခုဒီလိုညက်ပြလိုက်တမီးတော့ချက်ချက်ချက်နဲ့အကုန်တိသွားတယ်အဲ့ဒါကြောင့်မို့အခြေခံအမျိုး30သာပြောတာတခြားတင်သမ ्या အင်းညီတိုင်းချုပ်ပြသမ ्या အင်းညီတိုင်းကိုတမီးတော့အကုန်ချုပ်တက်ကြတယ်နော်အကုန်လုံးတူတူပဲပေါ့တခြား online အဲ့ online အခြေခံထဲမှာတင်တယ်လို့ကိုတင်တယ်လို့ပဲပြသွားဒါမဲ့ तू က online အခြေခံကြတော့ကြာလက်တက်နီးတွေအရှိရောအနောက်ကောစစ်တက်တော့အကုန်လုံးကိုတင်ပေးတာဒါကကျတော့ live မှာကြာစစ်တက်တာတွေမပါတော့ဘူးနောက်ပြီးတော့ဟိုလက်တက်တိုင်းမပါတော့ဘာလို့လဲဆိုချက်အရှိကအဓိက main နေရာလေးပဲပြပေးတာလူတွေကမချုပ်တက်တာတချို့မချုပ်တက်တာပေါ့နော်တမီးတို့မချုပ်တက်တာကဒီအရှိကဟာလေးကိုပဲမချုပ်တက်တာအရှိကဟာလေးကိုပဲမချုပ်တက်ကြတာတမီးတို့တကယ်နောက်ချမ်းနေစစ်တက်တာလေချက်ရိုးနေပြီလေချက်အခြေခံတည်းမှာအကုန်လုံးကိုစစ်တက်နီးဆိုရင် basic တက်နီး basic တက်နီးနော်နောက်စစ်တက်နီးနော်အဲ့လိုမျိုးကျက်သီးနှိပ်စစ်တက်နီးနှိပ်စစ်တက်နီးကျက်သီးခွင်းပေါက်တက်နီးအကုန်လုံးပါထားတဲ့အတွက်အဲ့လွယ်သွားပါပြီအကြည့်ရတဲ့လူကနော်ဟိုခြေကဒီလိုလေးညက်ပြလိုက်လဲတမီးတို့ချုပ်တက်ကြပါတယ်နော်အဲ့တော့ခြေအခြေခံကိုယူသွားတဲ့အတွက်ခြေအခုဒီ line ပေါ်မှာတင်သမျှဟာဒီသူတို့ကနားလေသွားပြီကြည့်ရတယ်လွယ်သွားပြီအမျိုး30လို့သာပြောတာအမျိုး30မကတန်မိုးရှိတယ်နော်အမျိုး30ဆိုရင်အမျိုး30ပဲတက်တာမဟုတ်ပါဘူးဒီခြေကအရှိရန်လေးတွေကိုဖော်ပေးပြီးသူတို့ကနောက်ချမ်းကခြေကချုပ်ပြနေတဲ့အတိုင်းအများကြီးဇစ်တက်တာတွေဒီနောက်ကျဲတီတက်တာနောက်ထုတ်တီတက်တာအဲ့လိုလေးတွေအစအကုန်လုံးခြေပြပြီးသားဆိုတဲ့အတွက်အကုန်လုံးနားလေကြတယ်နော်ချုပ်တက်အောင်လဲကျင်မှာမချုပ်တက်အောင်လဲတချို့မေးပါအခြေခံတဲ့တမီးတွေကိုလည်းအဲချုပ်တက်စေချင်တယ်နော်အဲ့လိုမျိုးချက်အခြေခံ30ဆို30ကိုပဲတင်ယူမနေနဲ့နော်တမီးတို့ကအခြေခံ30ဆိုရင်အဲ30ကိုပဲပုံသေးမှတ်ထားနဲ့တမီးတို့အခြေခံမှာတိုင်းနီးရသွားပြီတိုင်းနီးရသွားပြီတွက်နီးရသွားပြီဆိုတော့တချက် live လွှင့်သမျှအင်ဂျီတွေအကုန်လုံးကိုတမီးတို့နားလဲရမှာအဲ့လိုပါအဲ့ဒါမှ online သာပြောတာအပြင်တင်တဲ့ပုံစံနားလဲအောင်လို့တချက်ပြောပြတာနော်နားလဲရမယ်ဘာလို့လဲဆိုတော့အခြေခံကိုတချက်ကဒီလိုတွက်နေသည်အဲအရင်ဆိုရင်၄ပေါင်း၄စားအဲအဲ့လို၆စားလေးဘလောက်
ထည့်တယ်အဲ့လိုလေးတို့ချက်ပြောထားတယ်ဒီချက်အတွက်နီးဒီဘုကြည်တိုင်းကိုတိုင်းနီးတွက်နီးကကွက်တိကြတယ်ဆိုရင်ချက်တို့ကအဲ့ဒီကိုတိုင်းနီးတွက်နီးကကွက်တိကြတယ်ဆိုရင်ချက်တို့ကအဲ့လိုမျိုးကိုကဒီဟာလေးတစ်ချက်ညက်ပြလိုက်လို့ဆိုအကုန်သိကုန်ကြတယ်နော်အခြေခံပိုင်တဲ့အတွက်ဘာမှမဆိုရတာပေါ့နော်အဲ့လိုမျိုးဆိုတော့ဟုတ်တယ်အဲ့တော့ဒီချက်ကအခုစညက်ပြလိုက်တော့မယ်နော်အဲ့တော့ချက်တို့ကခရုပတ်တလေးပဲအဲ့တော့ချက်လို့ပူရှင်လေးစဆွဲမယ်နော်နောက်ချက်လေးကိုစဆွဲပါမယ်ချက်လို့အဲ့တော့အမျိုး30ဆိုတာအမျိုး30လည်းမဟုတ်ဘူးเนาะအမျိုး30လည်းတက်တယ်အဲ့အမျိုး30လေးကနီးလေးပခုံးလေးတက်တာလေးယူလိုက်မယ်ထက်စက်တာလေးကိုယူလိုက်မယ်ဘေးစစ်လေးကိုယူလိုက်မယ်ဆိုချက်တော့နောက်ထပ်နားတဲ့အထည်တွေကိုဒီချက်လိုက်လွတ်တဲ့အထည်တွေကိုတမိတော့တက်ကိုတက်တယ်အဲ့တော့အမျိုး30မကောင်းအမျိုး100လည်းဖြစ်သွားတယ်အမျိုး100လည်းဖြစ်သွားတယ်ဒီချက်လိုက်လွတ်တဲ့များတွေအကုန်လုံးကိုဒီချက်ကအရှိချမ်းနေဖို့အဓိကမိန်ထားပေးတယ်။နောက်ချမ်းနေကတော့တင်တန်းနေမှာပေါ်ပါပြီးသားဖြစ်တဲ့အတွက်စစ်တွေတက်တယ်၊လက်တွေတက်တာတော့လွယ်လွယ်လေးဆက်ချက်မပြပေးပါတော့နော်။အဲ့တော့ကိုရှင်လေးဆောက်ဆွဲပြီးကိုရှင်လေးဆောက်ဆွဲပြီးချက်လို့ပခုံး။သူကပခုံးကတော့တွွန်းတွွန်းလေးပဲဖောင်းပါတယ်။အဲ့တော့ချက်လို့ပခုံးလက်ဖောင်းပခုံးလေးကိုဆွဲမယ်။အော်နော်လက်ဖောင်းပခုံးကိုဆွဲပြီးတော့အောက်ကနေဘလောက်ဒီဘေးကနေဘလောက်လဲတင်းနေစိတ်ကိုချပါတယ်။မင်္ဂလာပါတချင်ဟုတ်ကဲ့ပါရှင်မင်္ဂလာပါရှင်ဟိုဟာအစစ်မြင့်တန်းလေးကိုလည်းအခြေခံကသမီးတွေအစစ်မြင့်တန်းတက်ချင်တယ်20နှစ်နောက်ဆုံးတော့သမီးတို့နော်အခုအခြေခံလေးကိုတော့မှချပေးထားတာကိုအခုချသေးလားချသေးလားမင်းနေတဲ့အတွက်ဒီရက်ကမိစေချင်တဲ့အတွက်ပြောပြတာပါနော်သမီးတို့အပ်ချင်20နှစ်နောက်ဆုံးမှာ20နှစ်နောက်ဆုံးကို3000နဲ့နော်20နှစ်ပြီးသွားရင်တော့ချက်တော့5000ဖြစ်သွားပြီနော်အစစ်မြင့်တန်းကြီးလေးကအဲ့တော့ဟိုတချင်ရက်ကလေးတက်လိုက်တာမသိလို့ဆိုဖြစ်မှကြလို့တချင်ကနော်အခုရက်ကလေးကတက်တာကိုပြောပြရမှာနော်အရက်20ရက်နေ20ရက်နှစ်လကြာရင်နောက်ဆုံးပိတ်ပါချက်လို့အဲ့တော့ဒါခါခါနဲ့ရင်းနဲ့ဆက်မယ်ခါနဲ့ရင်းနဲ့ဆက်ပြီးတော့ချောင်းစိတ်တက်ပြီးတော့ချက်လို့ဝိုင်းလိုက်မယ်နော်ခတ်တော့ကနေအဲ့တော့ချက်တို့ဒါလေးကဂျိုင်းကဝိုင်းမယ်ဂျိုင်းဝိုင်းလိုက်မယ်11ကျတော့ပုံမှန်တိုင်းမယ်နှစ်လက်မနဲ့နှစ်စိတ်ဆချမယ်နော်နှစ်လက်မနဲ့နှစ်စိတ်နှစ်လက်မနဲ့နှစ်စိတ်နဲ့ကျင်းနှစ်စိတ်နဲ့ကိုချက်တို့ကဖြတ်မယ်ဟုတ်ဆွဲလိုက်မယ်ဟုတ်ပြီနော်တစ်လက်မနဲ့နှစ်စိတ်နဲ့နှစ်နှစ်စိတ်နဲ့ကိုချက်တို့ဖြတ်ဆွဲလိုက်မယ်နော်ဆွဲပြီးတိုင်းဆိုရင်ဒီဘက်ကိုဘယ်လောက်ဖြတ်မလဲချက်တို့တစ်ခွဲဖြတ်ပါမယ်ဆက်ပြီးတော့တစ်လက်မခွဲဟုတ်ပြီနော်တစ်လက်မခွဲဖြတ်ပြီးတော့ဒီနောက်ချမ်းဒီနောက်ချမ်းအကြဒီဘယ်လောက်ယူမလဲနောက်ချမ်းအကြဒီချက်တို့နှစ်လက်မယူပါမယ်နော်နောက်ချမ်းကြသည်နှစ်လက်မနဲ့တစ်ခွဲနဲ့ကိုဆက်လိုက်မယ်ဆိုတော့နော်လေဗင်းလေးအဝိုင်းလေးနော်နောက်ချမ်းကတော့အဝိုင်းမရှိချင်းမှမတူပုံဖော်တာနော်အဲ့တော့ကျေလို့ဒီပခုံးထိပ်ကနေဘယ်လောက်ချမလဲ10လက်မချပါမယ်နော်နောက်ချမ်းဒီပခုံးထိပ်ကနေ10လက်မပါအဲ့တော့ဓာတ်အကျဉ်းကတော့ကျေလို့3ခွဲဆိုရင်3ခွဲပဲယူပါမယ်သူ့ရဲ့ရင်ပုံမူတည်ပြီးရယူရနော်ဝါရယ်ဆိုရင်ဒီလက်မလောက်ထိယူပါရဲကျေလို့နော်အဲ့တော့ရပြီဆိုတော့ကျေလို့ဓာတ်ကလေးချင်ကျေလို့အခုဒီကနေမှကျေလို့ဓာတ်ကလေးကိုချက်တော့ခရင်ဓာတ်ကလေးပဲဆွဲမှာတချင်ခရိုဓာတ်ဘယ်တော့မှမဆွဲဘူးခရိုဓာတ်ကိုချက်ဒီလိုပြင်ဖြတ်ဆက်ပါမဲ့အတွက်ချက်ခရိုဓာတ်ကိုဆွဲလို့မရတော့ခရိုဓာတ်ဆွဲလိုက်လို့ရှိရင်ချက်တော့ဒီကနေခရိုဓာတ်ဒီဟိုဒဲလာရတော့မှာပေါ့နော်အဲ့လိုဒဲလာရတော့မှာခရိုဓာတ်ဆွဲမယ်ဆိုရင်တော့ခရိုဓာတ်ဒီလိုဆွဲလို့ရတယ်ရပါမယ်ဒီနားလေးမှာချက်တော့じゃဒဲလာခြင်းနဲ့အတွက်နည်းနည်းလေးလေးဟိုခါကိုကျက်ချင်တာပေါ့နော်ခါဖြတ်ဆက်ဆိုတဲ့အတွက်ကျက်ချင်တဲ့အတွက်ချက်တော့ခက်ဒီလိုခါလေးမှာ14ခွဲလောက်မှာချက်တော့တိမ့်တဲ့နားလေးမှာတိမ့်ပြီးတော့မှာနံပါတ်က14ခွဲလောက်မှာချက်အမြဲတမ်း14ခွဲလောက်မှာတိမ့်တယ်အဲ့14ခွဲလောက်မှာချက်ဒီမှာမလိုက်ဘူးဟုတ်ပြီနော်14ခွဲလောက်မှတင်နေဆိုခတူဓာတ်ကိုဆွဲလို့ရတယ်မရအောင်မို့တစ်ချက်ရတစ်ချက်ဟိုဒီဇိုင်းနဲ့ပေါ့နော်တစ်ချက်ဒီဇိုင်းနဲ့ဆက်ပဲတင်ပြီးတာဖြစ်တဲ့အတွက်အဲ့တော့ဒီမဒါလေးကိုနှစ်စိတ်လောက်ခါလေးကိုစားလိုက်ပါဟုတ်နော်နှစ်စိတ်လောက်စားလိုက်နှစ်စိတ်လောက်စားပြီးပြီဆိုရင်ကျတို့ဒီကနေမှချက်ပြောတယ်လို့ပဲ၄စိတ်ဟုတ်ပြီနော်ဒီအောက်မှလည်း၄စိတ်ဒီအောက်မှ၄စိတ်လာမှဆိုရင်ဒီအောက်မှ3စိတ်ဒီအလယ်မှ၄စိတ်ဟုတ်ပြီနော်အဲ့တော့အောက်ကနေ3စိတ်ပါအပေါ်၄စိတ်ပါအလေးမှာ၄စိတ်အပေါ်ဝင်လာပြီးရှူရအောက်က3စိတ်နော်ဟုတ်ပြီနော်ကျွန်တော်ဒီမှာက၄စိတ်ပါဒီအောက်က3စိတ်ပါနော်အဲ့လိုတောင်လေးကိုထည့်ချက်ပုံကြိုက်တဲ့အတွက်သူများတွေကတော့ခရိုဓာတ်တွေထည့်တယ်တချို့ကတော့ခရိုဓာတ်တွေတိတ်မထည့်ဖြစ်ဘူးနော်ဒီလိုတောင်လေးတွေထည့်တယ်တချို့ရဲ့ခြုံနီးတိုင်းတချို့ကကြိုက်လို့ကိုဒီဇိုင်းနဲ့ကိုပေါ့နော်တင်ပေးတာပါကြိုက်တဲ့လူများလည်းယူလို့ရတယ်မကြိုက်တဲ့လူလည်းကြော်သွားလို့ရတယ်နော်အဲ့တော့ကျွန်တော်ဒီကနေရပြီဆိုတဲ့အတွက်နောက်ချမ်းကိုတချို့ကအများနဲ့ဝိုက်တောက်ထည့်တယ်ဟုတ်ပြီနော်ဝိုက်တောက်ဘာလို့ထည့်လဲရေကူးတောက်လည်းခေါ်တယ်ဝိုက်တောက်လည်းခေါ်တယ်ဘာလို့ထည့်လဲဆို
di cuma apa, ubah macam sedar lusin, pound ada pihat ada, hab no, se pound ada pihat ada, se di cua ni orang ni apa sah ada cero no, se pound ada pihat ada dua cero di, nak cua go, alu wajar ada soal lusin itu, di dah mah pelan lemah pound no, no dah, ko se mah pound no, se mah pelan lemah pound no, ko no, cia kau mah no, alu, alu cia nak cia ura, wajar ada mian ni tepi le no, alu dah liat nak cia ya dah cero no. เนาะอะไรนั่นทารีนเอาเช่นอะไรเช่นเสียงลาวีเนาะอันที่ก็อันนี้จะเทมาเสียงอันที่กันไปเนาะเราเช่นก็เราเชื่อพงมันได้เสียงแม่โอ้ทบดีแต่มันทำไว้เนาะเสียงนี้กันที่กันลงเนี่ยเสียงเดียวเช่นเสียงลีดีแบบจับไปแล้วเนาะวิดีโอเรามาช่วงนี้เลยแบบอย่างเช่นเนี่ยอันที่กันเนี่ยลีดีแบบจับไปแล้วเราเสียงจะได้มาจับเราเนาะเราเชื่อมาอันนี้ช้าเลยแม่เนาะเราเชื่อเลยประเดี๋ยวว่ามันเนาะที่มาอันนี้ช้าเลยวิวสุดที่เราเล่าซ้ำเลยนั่นเสียงซ้ำเลยมาเลยเ
哦，不，那现在不能播了，因为现在不能播，比较危险。吃了人民的口水嘛，没没的，人民没说那么样，人民是人民的口水嘛，吃了。阿哥，前夜瞄着你嘛，爸嘛啦嘛了。阿老弟，前夜，啊，那前前夜在外国，那边那边的嘛，吃的那么回来没？对的咯，但那么回来比较危险，你贵不的，你那贵没说人。第一，不考也听你嘛来听下没？第那么回来听下没？第前夜来听下没？阿老弟，我嘛那吃了。好的，那得了嘛，奶奶。阿老时间那边，时间那边讲起来不老远嘛嘞，阿哥查完没？阿拉妈回，阿拉妈回。好的，那你不空的讲，你阿拉妈回没得？那比如嘛，底下你嘛吃了，白天你过，或者白天在他那边，那吃得嘛喏？白天在留他那边，他那边说吃些老过吃了，上班没那个里面，好的喏？你们喏，白天在，这明天说小小看你嘛讲了，不是你那边比较多白没喏？不是你那边哪两比较多白吧没喏？阿老底下你嘛吃了，底嘛白天我在他那边，在他那边说，哎，过夜时间嘛，吃些老上来。哥哥，么子了没有？这吃水都没水的，我说开了里面啪啪的水没，开了里面啪啪的水的，你让吃不着吗？吃水了上来了，哎，然后现在讲了，底下你得开在上边了没？底下你吃水了上来吧，哎，后边那吃水了上面到底是吃冬瓜，冬瓜嘛贵了，我得上上的水来，后边那冬瓜嘛贵，他妈没多，那边我都都啊等个表示，这空间冬瓜嘛贵，都了不能等，等了么空水，你了嘛提起来的，后边那上上的连吃水上来的，别让吃水上不着。离了嘛，差来的，喏，嘛离了嘛，差，差不就随便这个，那个离了就留那个空了，好不喏，吃了，皮皮里面了，对了，喏，对呀，里面的皮皮里面了，哎呦，吃了不空我不老三枚，不空我，不空我东西三枚，哎呦，不空这个你时间到差了嘛，时间到随便吃了，舍得了嘛，差完了喏，舍得了嘛，差皮皮随便吃了。吃的了嘛？吃皮笋，吃了头个都要头的冬瓜一串，冬瓜吧，喏，不要你妈呢，过冬瓜是冬瓜嘛吃嘛，爱干你嘛吃了家里，头个你说吃来没？好不喏，头个你说吃来皮笋来对吃了，地家里地不空这个地嘛，真的谁吃它？地嘛真的谁吃了烂嘛？你们进来那咱不地卡的呢？那我们慢慢叫呢，地家里真的谁吃它呢？你就是十里锅嘛，等它的时候十里锅里嘛吃嘛来的，好不喏？地路不要你们吃嘛来的，哎呀，小东嘛就等不不要了喏，哎呀，以后路的是路什么不要了？哎，没吃地嘛，家里嘛来的。买来比说，你买十里块嘛，他们买比说，第二的就六十块嘛，现金嘛，好不呢？现金嘛，现金他就不要那多了，你买六十，你买六十一枚，你买六十，你买六十一枚，好不呢？你买六十，你买六十一枚，哎，六十呢，就是咱那五十来枚，特别呢，二个到的特别烂，好不呢？特别烂没，特别烂比说，你买十来枚。好不，哎了，就是偏十来多嘛。好不喏，大家这边，第六像第六一没上当，第六第六，可多不可多大房子呢？我们说的这么讲，哎喽，客厅道理有些，吃完了喂了，不必得包家了，主要是道理的偏僻了。好不喏，这个啊，偏心的路偏来路家了，光对面可多道偏的路，这个可多道偏路家了。他们以前抽你家些，抽来的情况下，第六的抽到，一样都包家。对不？第六的等于了，一样都包家。
ถ้าสระก็ขัดดูสูอย่างขัดดูมาหมดขัดดูแท้แท้สิ่งเอามาแต่ละมาเราจ่ายขัดดูดีไปชกจ่ายละกูอะขัดดูลงมากดดีชกได้สูนะขัดดูว่าที่เราตัวเล็กพี่มาไอ้จ่ายเนาะดีจ้าพี่มาไหมขัดดูรับพี่มาเนาะเข้าไปเนาะไอ้เราด่าเลยยาวไปยาวไปสุดเลยเจอแล้วแท้สระไปเนาะแท้สระไปสุดเลยเจอดีปกคงใช้การดีเจอแท้สระเนาะปกคงใช้การดีไปเนาะบรรณาละมาช้ามาเลยตู้เย่หมูว่าดีชิมเอ้ยยับบุดีชิมเอ้ยเชียดีชิมเอ้ยเราเจอว่า อุบะมาโก้เอ็นยี่หลังเออพี่เสด็จส่วนยี่ปกคงเที่ยงกันดีเยี่ยงอากูเยี่ยงอากูลงว่ามันจะมาเนาะเยี่ยงเอาติดตีแล้วเว้ยเยี่ยงเอาเฉยเลยนะที่ว่าแต่ละมาอุบะมาตัวสันเนี่ยเสียส่วนยี่ละมาไว้บางเห็นสันเนี่ยคุยสัตว์เสียส่วนยี่ละมาไว้บางเห็นสัตว์เด็กคุยเนาะอะไรมีเรื่องได้เปล่ามันเลยเชื่อว่าไอ้เราเชื่อว่าที่ปกคงเที่ยงกันนี่สันเนี่ยละมาเอาเพียบเลยตัวยี่เห็นพี่เสด็จสันเนี่ยละมาเอาไปเนาะสันเนี่ยละมาเอาเจอสันเนี่ย
ye thay ma tawi phyat cha la le mi bu de ma la au no yin ye thay ma phyat cha lo shin yin ye au tet tet ma le che lo di ma twet la di yin dao ye da di yin dao no yin dao ye au ma tet la ma law cha le ha mi wa phyat ya ma no a lo che lo phyat cha la bi phyat cha la bi so le de che chan le ka phyat mi ya da le a lo che lo tu ye pa khong di ma no di ma tu ye mu yin pa khong cha de ma pa khong na khu ye cha de ma pa khong na khu che lo dai la ma ပခုံးနှစ်ခုဒီဘလောင်ရှိလေအဲ့ရဲ့တဝက်ကိုသူချိုးချလိုက်တာနော်ပခုံးနှစ်ခုရဲ့တော့အဲ့တော့ကျေလို့ဒီပခုံးနှစ်ခုတိုင်းလိုက်နှစ်ခွဲရှိရင်တလက်မနဲ့နှစ်စိတ်ဟုတ်ပြီနော်တဝက်တိတိမှာတလက်မနဲ့နှစ်စိတ်ဟုတ်ပြီနော်ပခုံးကိုရဲ့ပခုံးလေးကိုဒီနှစ်ခုကိုတိုင်းလိုက်မယ်နှစ်ခုရဲ့အလဲကောင်းပါတလက်မနဲ့နှစ်စိတ်ကိုမှတ်လိုက်မယ်မှတ်ပြီးသွားပြီဆိုကျေလို့ဒီအရှိကနေပြီးဘလောက်လောက်ကိုဖြစ်၃နှစ်ခွဲလောက်ဟုတ်ပြီနော်နှစ်ခွဲသုံးမဟုတ်နှစ်လက်မအဲ့ဒါတွေကတော့ကိုကြိုက်တော့ယူလို့ရမှာချက်ခုနှစ်လက်မချလိုက်အဲ့နှစ်လက်မနဲ့ဒီအကွာဝေးဒီနှစ်လက်မဟုတ်ပြီနော်ဒီအကွာဝေးဒီတဝက်တဝက်လို့ရေးလိုက်မယ်နော်ပခုံးရတဝက်ဟုတ်ပြီနော်အဲ့ပခုံးရတဝက်နဲ့ချက်လို့ဒီရဟာနဲ့ဒီရနှစ်လက်မအနဲ့ကိုချက်လို့လာဆက်လိုက်မယ်ဟုတ်ပြီနော်အဲ့တော့ချက်လို့ရှေ့ချမ်းလေးညက်မယ်ရှေ့ချမ်းလေးညက်ရင်ဒါလေးကအခုံးလေးသူရငါးခွဲဆင်းထားတဲ့လေရင်းလေးပါပခုံးလေးကိုသုံးစိတ်ဖြတ်ပါလေချက်လို့ဆိုင်ကိုဘလောက်နိုင်လဲရှင်းချင်းနဲ့နောက်ချမ်းနဲ့ဒီဆိုင်တလက်မပြီးနောက်ချမ်းနဲ့ရှင်းချင်းနဲ့နိုင်တဲ့နေရာမှာဆိုင်တလက်မနိုင်ပါလေနော်အဲ့တော့ဒါလေးကခါလေးပါအဲ့ရှင်းချင်းလေးရသွားပြီရှင်းချင်းလေးရသွားပြီဆိုတော့ချက်တော့ဒီကနေဖြတ်ချမယ်ဘလောက်မှဖြတ်ချလဲဒီရဲ့အကြသည်ဒီရဲ့ဖြတ်ချသည်ရင်ရဲ့ဖြတ်ဆက်သည်နော်စာလေးရေးမသိမိလို့လည်းနားလဲအောင်နော်ရှင်ရဲ့ဖြက်ဆက်က12လက်မှမှဖြတ်ထားတယ်နော်12လက်မှမှဖြတ်ထားတယ်နော်ချက်ဒီမှာဟောပေါ့နော်အရက်ပုံမှန်အရက်ဒီ12လက်မှမှများတယ်ချက်ဆို12လက်မှမှများတယ်ချက်ကဖြက်ဆက်တွေတအားချုပ်ကြတအားချုပ်ရင်12လက်မှများတယ်ဒါပေမဲ့12လက်မှများလို့ပုံတွေတွေ့ရမလားဆိုရင်ပုံတွေမှတ်လို့မရအောင်နော်ချက်ရှူအခြေခံတက်တက်သမီးတယောက်ကမေးထားတယ်ချက်ပုံမှန်လားဆိုသမီးရဲ့အရက်ကရှေ့ကမမြင်အောင်လေသမီးရဲ့အရက်ကရှေ့လားမရှေ့လားချက်မသိဘူးအဲ့တော့သမီးရဲ့အရက်ရှည်ရဆိုအမှန်တကယ်တော့ပုံမှန်အတိုင်းကအင်ကြီးလာအပ်တဲ့လူရဲ့ပခုံးထိတ်ကိုတိုင်းမယ်အဲ့ပခုံးထိတ်ကရင်အောက်ကိုလာရင်အောက်ကိုပေချိုးလေးနဲ့ဆွဲပြီးချပြီးတိုင်းမယ်တိုင်းပြီးပြီဆိုရင်ဒီဖြတ်ဆက်တိုင်းပြီးပြီဆိုလက်မဝက်ပေါင်းပါလက်မဝက်ဒီဆက်ဆာဟုတ်ပြီနော်လက်မဝက်ဒီဆက်ဆာဆိုတဲ့တည်းသမီးတို့ကပုံသေးကိုဟိုဥပမာပေါ့နော်ပုံမှန်လူလောက်လာအပ်တာကိုမှမတိုင်းလိုက်ရလို့အဝေးလဲဝေးတယ်သူကလာပြီးပြန်တိုင်းမှာဝေးတယ်ဆိုရင်တော့12လက်မဖြတ်ချတာအဆင်ပြေတယ်နော်အရန်အရက်ကြီးလည်းရှည်တယ်အော်လူကလည်းထွားထွားကြီးရေကြီးကလည်းရှိရဆိုရင်စနေလမမှာဖြတ်ချလို့ရှိရင်သူ့ရဲ့ရင်ရဲ့အပေါ်မှာသွားကြမယ်သိမလားနို့ပေါ့နော်နို့ရဲ့အပေါ်မှာဖြတ်ချောင်းဒီနို့ရဲ့အပေါ်မှာဖြတ်ချောင်းပေါ့ရင်ရဲ့အပေါ်ပေါ့နော်ဖြတ်ချောင်းဖြစ်သွားတဲ့အတွက်ဖြတ်ဆက်အတွက်နေရာလည်းမလာတော့ဘူးအဲ့တော့တမီးတို့ကတိုင်းမယ်ဆိုရင်ထွားထွားချောင်းချောင်းနေလာမယ်အရက်ရှိရှိလာမယ်ဆိုရင်တိုင်းကိုတိုင်းရမယ်မတိုင်းမယ်နဲ့ဒီစနေလမကိုဖြတ်လို့မရအောင်စနေလမဒီအရက်ဒီအာမပုအနေတော်လေးအရက်မှာစနေလမဆိုတာမမတတ်ဘူးဒါပေမဲ့ထွားလို့ရှင်စနေလမဒီလုံးဝမားတယ်စနေလမဒီရင်ရဲ့ဒီထိတ်မှလာရောက်သွားမယ်နော်အဲ့တော့သမီးတို့လူကိုတိုင်းတာပို့ပြီးသေးကြတယ်နော်ဒီချေကစနစ်ဖြတ်ဆိုလို့စနစ်ဖြတ်တာမလုံးနဲ့နော်ချက်ပြောတယ်လို့ပဲတိုင်းရတာခက်တဲ့လူဆိုရင်တော့ချေတော့တိုင်းရတာခက်တဲ့ဆိုတော့အခုပြန်ခေါ်တိုင်းအော်ရင်ဖြတ်စနစ်ငါမတိုင်းလိုက်ရဘူးအဲ့ဒီအတဟာကိုဆိုရင်သူကဝေးတယ်ဆိုရင်ချေတော့တိုင်းလို့မရအောင်အဲ့တော့သူ့ရဲ့ပုံမှန်လုံးကြည့်လိုက်လို့ရှင်သူမထွားဘူးဆိုစနစ်မှဖြတ်လို့ရောရတယ်နော်အဲ့တော့ချက်တော့ခုဒီမှာဖြတ်ချလိုက်ပြီဖြတ်ချလိုက်ပြီဆိုတော့ချက်တော့ဒီမှာအောက်တော့လေအဓိကအောက်တော့ကမင်းမအောက်ကရင်ကိုပြင်ရမှာရင်ကိုပြင်ရမှာဆိုတော့ချက်တော့ဒီလိုမျိုးအချွန်တန်းချုပ်လို့မရတော့ဟုတ်ပြီနော်ဒီလိုအချွန်တန်းချုပ်လို့မရတော့ချက်ဒဲတောက်လာအောင်ဟုတ်ပြီနော်ဒီလိုအချွန်လာလောက်လို့ရှိရင်ဒီထိတ်မှချွန်ချွန်လေးနဲ့လေရင်ဘက်မှာလေဟောင်းပွားဟောင်းပွားဖြစ်သွားတယ်အဲ့တော့ချက်ပြောချင်တာကဒီကနေချက်တော့အခုဘောက်ကို
dia ni gap lagi. Hobi no, nasi lauk gap lagi. Nasi lauk gap yo. Ayah ni di lese ni ada dah lu jalan mah hobi no. Tungsi lauk, apa mah tungsi lauk. Nasi lauk sini hau cero tungsi lauk ni ada. Di lu tau gua cok lagi mah. Di lu tau ni cok lagi mah cero. Kamu lah biar lu jangan gua pin nama. Hobi no. Alam yang sudah dua. Cero tau gua di ka jendau di. Tiada mah di ka di tau gua di ka. No, biasa mah di kah di tau kah le, di kah berdi biasa kah le, di kah bawa, no tak bawa lah. Tapi mah di biasa di mana di mah di tau kocok le dene mah, cera kocok dulu mah. Tte libe, pemain tanya tte libe kocok sini, awak makan lah, biar hamba hamba pido dulu. Ajar ni uli jua, pun jua mana itu, betul mah. Dikira di lom yang biasa kocok dah di, biasa aduan bawa kocok dah di, aman dikira jempat tiga dulu lah. Jempat cipir, jempat cipir lu jalan cero, malu lah uli jempat nak jalan tu jempat kasar le sibit dah. Ping ping bang bang di kah jalan. ยิ่งไปเรื่อยๆจ้าเจนนะบ้านเราเออยิ่งไปเรื่อยๆจ้าเจ้าคุณมันลุกเสียงเลยด้วยเพี้ยเสียงดีกว่าชาวบ้านเป็นมีบ้านบ้านเรื่อยๆยิ่งไปเรื่อยๆลุยยาปูไล่เลยไอ้ยังว่าพี่ยังพี้ยเสียงตอนมาชาวบ้านยังว่าเรื่อยๆลุยเสียงชาวบ้านมันลำบากเนาะไอ้ยังว่าเรื่อยๆยิ่งพี้ยเสียงชาวบ้านไปเนี่ยยิ่งจะจานมาพี้ยเสียงกับลุงมันลำบากเพี้ยเนี่ยดิฉันชอบไอ้นี่ละไอ้ลูกศิษย์ว่าว่าอีละไอ้บ้านเนาะยังว่าว่าอีละไอ้เด็ก
ยิ่งไปจิ้วจิ้วเลยลงว่าเพื่อนสนิทมันละเอาไอ้หรอที่เชลล์คุดาเลียเอาดาวเดียดีรู้พี่ตัวเนาะพี่ตัวเชลล์ดีมาตู้เนี่ยดาวเลยดีมาด้วยล่ะตู้เนี่ยดาวเลยบุไอ้หรอเชลล์ว่าดีเพื่อนสมัยตู้ไม่แท้จริงมุสุยดีดาวเลยดูซาบลายเลยยังที่เชลล์ชอบนี่มาพี่ตาดีดาวเลยมาซาบลายมาซาบลายเพื่อนปูนี่เลยดีดาวเลยชอบอะไรเด้ดีดาวเลยชอบอะไรเด้สุดๆคุดเชลล์ดีมันจะดาวดีดาวชอบอะไรเด้เชลล์ชาเลยเนาะชอบอะไรมุสุยดีรู
ောက်ပါတဲ့အတွက်ဒီချက်တော့ဒီတောက်ကိုမဖြတ်ဖြတ်ပလိုက်လို့ရှိရင်တော့ကွက်တီထည့်လို့ရတယ်ဟုတ်ပြီနော်ကွက်တီထည့်လို့ရတယ်ဒီတောက်ကိုအတွတ်မထည့်ဘဲဖြတ်ပလိုက်ပြီညက်တဲ့နေရာမှာဒါပေမဲ့ဒီချက်ကချုပ်နီးမှပြထားတာကကျတော့ဒီအပိုတဲ့ဟာလေးကိုချက်ကတောက်တွေလည်းမဖြတ်ဘူးတောက်လည်းမဖြတ်ခွင့်နဲ့ဒီတိုင်းဖြတ်ချပြီးတော့ဒီပိုတဲ့ဟာလေးကိုချက်ဒီအတွတ်နားလေးမှချက်နှစ်တွန်းလောက်လေးထည့်ပေးထားတာတတိလေးထည့်ပေးတာမထည့်ချင်ရင်တမီးတို့ကမထည့်ချင်ဘူးချုပ်နီးကြည့်ပြီးဒီချက်ကထည့်တယ်တမီးတို့ထည့်မယ်ဆိုမပြောဘူးဒီချက်လို့ကျားထဲတာနဲ့တမီးကမထည့်တမီးတို့ကမထည့်ချင်ဘူးဆိုရင်ဒီတောက်ကိုဖြောက်ပလိုက်ပါအစရရဟုတ်ပြီနော်အစရရဒီတောက်ကိုဖြောက်ပြီးတော့မှဒီတောက်ကိုဖြောက်ပြီးတော့မှအစပေါ်တင်ရမယ်နော်အစရရဘာလို့ဒီဘက်မှာပိုနေတာလဲဆိုရင်ချက်လို့ပိုရဲဆိုတာဒီတောက်ကြောင့်ပိုတာဒါပေမဲ့သူကဒီလိုပြန်ညှိလို့ရတယ်ဟုတ်ပြီနော်ဒီတောက်ကိုဖြတ်ပြီးတော့ချုပ်ပြီးတော့ဒီလိုပြန်ညှိပလိုက်လို့ရတယ်နော်ဒီရင်ကိုတော့မသေးသွားအောင်နော်ဒီကနေဒီကိုဆွဲမှာဥပမာပြောမယ်ဆိုဒီလိုဆွဲတာကိုပြောတာပိုနေတဲ့ဟာကိုဒီလိုဆွဲချပြီးညှိလိုက်လို့ရတယ်ဟုတ်ပြီနော်ချက်ပြောတာနော်အဲ့လိုညှိပလိုက်လို့ရပါတယ်အတွန်းမထည့်ချင်အတွန့်ထက်ခြင်းရင်ဒီအောင်မညီပဲနဲ့အတွန့်လေးဒီအောက်ကထည့်ပြီးပါနော်အဲ့တော့ကျတော့ဒီကနေဖြတ်ဆက်ချတော့ဖြတ်ချမယ်ဆိုရင်ဒီကနေဘယ်လောက်ချတော့နှစ်လက်မှချတယ်ပခုံးမင်းကိုပခုံးမင်းကိုတိုင်းပြီးတော့မှတဝက်ဝက်တယ်နော်အဲ့တော့ဒါလေးကိုဖြတ်ချလိုက်မယ်ဟောဗျာဒီလိုဖြတ်ချနေတယ်အဲ့ဖြတ်ချနေတယ်ဒီမှာဖြတ်ချပြီးသားတွေ့လားဟောဗျာနော်ရှင်ပြောတယ်လို့ပဲအတွန့်မထက်ခြင်းဆိုဒီတောက်ကိုဖြောက်မယ်ဖြောက်ပြီးတော့မှတိတ်ရင်းနဲ့ကက်မယ်ကက်ပြီးတော့မှချက်ရင်းချက်ချအဲ့တော့အစပေါ်တင်ညက်တဲ့အချိန်မှာအစပေါ်တင်ညက်တဲ့နေရာမှာဒီဘက်မှာလည်းလေးစိတ်ပုံမယ်ဒီဘက်မှာလည်းလေးစိတ်ပုံမယ်ဟုတ်ပြီနော်ဒီအလယ်မှာတလောက်မှဖြစ်ရမယ်ဒီဘက်လည်းလေးစိတ်ပုံမယ်ဒီဘက်လည်းလေးစိတ်ပုံအဲ့တော့ဒီအောက်အောက်ရောက်သွားပြီအောက်ကြောင်လည်းဒီဘက်မှာလေးစိတ်ပုံမယ်ဒီဘက်မှာလေးစိတ်ပုံမယ်ဒီအလယ်မှာတလောက်မှဖြစ်ရမယ်ဟုတ်ပြီနော်အဲ့တော့လေးစိတ်ပုံတယ်လေးစိတ်ပုံတယ်ကျေပါနော်အဲ့တော့အဲ့ဒီစာညက်ပြီးဆိုပို့ရမယ်နော်အဲ့တော့ကျေတော့လက်ကလေးအော်လက်ကလေးပဲမှာမှာအဲ့တော့ဒီထဲကိုတွန်းတဲ့အတွန်းစာကိုဒီချက်လုံးပြပြမယ်နော်။ချက်လုံးပြပြရင်ဒီထဲကိုတွန်းတဲ့အတွန်းစာဒီအစကကိုယ့်ရဲ့အစဒီထူတယ်ဆိုရင်ခောက်ချောင်းနဲ့မလုပ်ရဘူး။ပါဒီချက်ကတော့ချုပ်ပြထားတဲ့ဟာဒီခြိသားဆိုတဲ့ခောက်ချောင်းလေးနဲ့ပြထားတာ။အဲ့တော့ကိုယ့်ရဲ့အစဒီထူထူကြီးဆိုရင်အနားလေးကိုပြီးတင်လိုက်မယ်။အနားလေးကိုပြီးတင်လိုက်ပြီးတက်လက်မပြား။ဟုတ်ပြီနော်။ခောက်ချောင်းနဲ့ဆိုရင်တက်လက်မပြားပဲ။ပြီးတင်လိုက်ပြီးရင်တက်လက်မပြားပဲနော်။အဲ့တော့ဒီလိုတက်လက်မပြား။ချက်ကပြထားတာခောက်ချောင်းလေးနဲ့ပြရတယ်။ခောက်ချောင်းလေးနဲ့ခောက်ရမယ်နော်ဟုတ်ပြီနော်။အစာကိုယူရင်ကက်လန်စာယူရတယ်ကက်လန်စာဆိုတာအနာစာပဲမဟုတ်တဲ့ဘက်ကက်လန်စာလို့ပြောနော်ကက်လန်စာအဆွေဆောင်စာရရင်ဆောင်စာကိုအဆွေစာကိုယူမယ်အဆွေစာမရဘူးအစာကမလောက်လို့အဆွေစာမလောက်ဘူးဆိုရင်ကျလို့ကက်လန်စာကိုယူကက်လန်စာဆိုဒီဘက်မှာအနာအမွေးလေးနဲ့အနာပါတယ်မလားအဲ့အနာကိုယူရမှာမဟုတ်ဘူးဒီဘက်ကကက်လန်စာကိုယူရမှာဟုတ်ပြီနော်အစာယူတဲ့နေရာမှာအတွက်လေးယူရင်ကက်လန်စာကိုယူရမှာနော်အဲ့တော့ကျလို့ဒီကနေညှက်လိုက်မယ်
Ayo, di mana? Ayo, macam cerita dia ni, cijai ni sebab ni, cijai ni sebab ni macam cerita tuan kan. Kau kan lelai tuan cai jenis ni, lelai tuan ini, lelai tuan sebab ni, lelai tuan ini ni. Apa nak? Di mana kau jauh ni dalam mak? Kau jauh ni dalam mak, lelai tuan cai ni, lelai tuan ni tuan yang awal ni, jauh tuan yang ni, jauh tuan ni. Ayo, di dia wo, cerita dia ni apa wo, lama dia ni apa semua. Di mana di? Senal mak, apa nak? Senal mak sebab ni, nasi lili mak sesi apa? No? Apa? No, di di sesi ni apa ulam eh? Senal mak sebab ni, nasi ni lili mak siapa? Di mana senal mak masih apa? Setang mak sebab ni, nasi ni cawal mak siapa? Alu sih ucil cuma no. Alu sih ucil di mana? Di mana tuan muda? Alu dah kat tuan saya apa? Dah kat alia tuan saya apa? Dah kat siapa? Alu cewa lapang ni luar no? Lapang ni jangan cewa yuyu ni bapak lapang apa macam no no? Lapang ni no cewa ni cewa biang ni jadi mana? Lepas kali ujung ni, lepas kali selesai ujung ni, selesai ujung dia kau jauh ni mana? Alah tu yang jangan belakang ni pahang lagi, tu tu jangan aku kena lama ni pahang, kena lama cakap ni pahang, cakap ni pahang, alah aku pahang ni, aku pahang dia jangan ni, alah oma, dia ni pahang kalai ni, aku ujung ni lepas kali ni, jangan ni pahang kalai ni, pahang kalai dia ni jadi dia ni belakang ni. Cakap apa orang nama? Tuan ni orang ni baru jenis ni. Tuan ni aje yang cakap, tuan ni aje yang kau nak lama, no? Alah, cakap ini macam, tuan ni aje yang, tuan ni aje yang cakap apa juga barulah, tuan ni aje yang, no? Kongkui, apa? No, lapang mah alah juga, no? Alah, cakap dia ni, nasi lau cakap, lizi lau cakap ni, cakap ini macam dia labi asal ni, cakap ni. Dah, tuan ni ni lima, no? Alah, cakap dia ni tuan mampu orang lain ni. Kamu mahu beli asam atau mahu teh bau mai? Kamu beli asam mana? Dua ni ubi lawan mana? Telur mawon mana? Apa yang ubi lawan mana? Telur mawon mana? Apa nak tuan ni jenar? Tuan ni aje. Apa yang uti kuala si tuan deh? Tuan ni uti nasi lawan tuan ni no? Ano tuan ni jenar tuan jenar dia ni telur mawon, lama dia ni telur mawon. Apa nak ada lapa? Lapa sura tuan jenar. Tuan ni out lagi leh tuan cecili. Apa nak tuan ni lagi cecili sura tuan jenar dia ni. Tuan ni lawan lu di time ni time ni sura jenar dia ni mah. Pada mana dah sama suai lau cero, lagu liu, kong kong ni suai mah. Apa bukan? Lagu liu, ting ting ni pi awu suai mah. So bibi suai lawa iya, lawa liu, nasi lau sangat lu sih. Lagu liu awu biar lah. Ada orang dah kan la, la pang mo, no la pang berdam mo, la pang mo, yang ni mah pang ni la pang. Sijen langsir, apa nak? Daga sijen, daga daga sijen entah ni apa. Daga sijen entah, daga langsir le, kau tu semua ni ada lagi. Ada, alam eh ni ada, sendiri jawab aja. Sehingga cium ni dia lor, view ni dia memang. Alam eh, saudi cibir itu jadi macam ni terima deh. Alam ni apa? Daga jadi siapa yang ada ini? Yang ada ini. Di mana Malaysia boleh? Di mana Malaysia boleh? Malaysia sih boleh. Di apa Malaysia boleh? Bodi. Aku cengal le, lese buat, bawa cengal le, lese buat, le mata lama siam le, di le mata lama siam le, no lese sih, bukan lese juga lese buat. Ada, yo bobi dah isu cerita dia di tahu ni, di tahu ni cerita ni amat cerita dia bawa cuma lau suri, cuci amat no, di tahu ni dia bawa bi bi lepas tuan no, ada cuci amat no. Ada cerita aku le le yang ni aku kena macam cerita, no, aku le yang ni kena ni mah, aku belajar cuma, aku le cerita tungsi, no, tungsi lau cuma mana aku no, tungsi lau cuma itu cerita le lah, aku no. เลี้ยงใจเนี่ยจ้ะเลี้ยงกับปงมาได้เลี้ยงสิเลี้ยงสิจ้ะเนาะดูปงมาได้ก็เลี้ยงสิจ้ะเจ้ต้องสิเลี้ยงสิต้องสิเชื่อเนาะเอาเนาะเลี้ยงได้ก็ไปเลี้ยงสิแล้วเนาะเอาเรามาเชื่อได้เลยโอ้มีมีอยู่เลยเนี่ยพี่แม่เนาะเอาเราเช่าเราไปต้องสิเลี้ยงสิต้องสิเชื่อเนาะต้องสิเลี้ยงสินั่นสิเชื่อเราเลยเชื่อช่วงทางมาเนาะต้องสิไปเชื่อเลยเอาเราเชื่อมาเลี้ยงกูสั่งเลยอยู่ทางไหนเขาพี่น้องที่เลี้ยงกูสั่งเลยกูอยู่ทาง
you don't have to say, Tijan, my tail. Oh, you know, my no, I was a living society, a doctor, a twin, a man, not Lizzie Chanama, a Tony Paratula. I don't know, Shell Terome, a Tony. The living a Tony Terome, I don't know, Thomas, a child. Cut down it. Not the Shell cut down it, tell them about you tie it, cut down and on the cut down it. Kalaza, Kalaza, Sansa, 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 Kalaza, Uriah, and all cut down it with Delama Tavano, Delama, you will tell you about the Charlie Gucci and the Townsor Menno. I want to know about Chi Jen, no? Chi a jazz on, Chi a jazz on, and the car for that. No, Chi a jazz on, and the Townsor has my Julie's own, my tenement, no?
อ๋อชิเจ้าเสื้อท่าวินนะจ้างเชิญชิเจ้าเสื้อท่าวินนะจ้างเชิญอ่ะพอส่วนพอนะจ้างหัวไก่ไหมอ้าวเอาส่วนอ้าวนะจ้างหัวไก่ไหมอ่ะพอเอาก็จะจ้างสิส่วนมาเลยเนาะอ่ะเราเชิญมาพอจะจ้างพอนะจ้างหัวไก่ท่าไหมไก่ท่าวินมาเอ็กซ์ลิทเอาท่าไปด้วยโจลี่เนี่ยส่วนไหมเอาไปเนาะโจลี่เดี๋ยวโจลี่เดี๋ยวส่วนไหมเนาะดิโจลี่เดี๋ยวส่วนไหมเนาะโจ้เสื้อโจ้เสื้อท่าวินเนาะอ่ะเราด่าลี่เดี๋ยวเชิญโจ้เส
no. Aro di ma chi che le ne aton le sa bi so jar di ya ne blog chom le. Tu chan tha le le sai dang che chom le. Aya ya chi che mhot daw no, chi a te phit daw no, chi a sai phit daw ba bi. Chi sai phit daw bi che lo di ma tu ye di cha le ya ne go. Di ma di tu a le le ma the aton no. Aya le go aton le go nyin nyaw lo go chi che kain tha le na chang le go kain bi lo aton le de go nyin nyaw lo tu ye a nyi ma phya lai no. ဆက်လို့အပိုင်းကဆက်ပါဆိုတော့အပိုင်းလို့အတွန်းသိမ့်မထဲနဲ့အပိုင်းတလမလောက်ကိုအတွန်းမထဲပါဘူးအပိုင်းတလမလောက်ကကြော်မှာချက်လို့ပြုံးထက်နော်ဟာနောက်ခြေချဲခြေချဲနေထားတဲ့နောက်ဆုံးအကြောင်းအရာနေချက်စချုပ်လာတာနော်ဒီမှာခြေချဲလေးတွေခြေချဲလေးတွေနောက်ဆုံးအကြောင်းအရာစပြီးတော့ဒီကနေ့တင်လိုက်တယ်တင်ပြီးဆိုခြေချဲနောက်ဆုံးအကြောင်းအရာချက်လို့ခြေချဲလေးတွေညီညာလို့မှာနော်ချက်လို့ဒီအပေါ်မှာ တလမလောက်ချမ်းမယ်အတွတ်မထည့်ပဲနဲ့ဟုတ်ပြီနော်တလမလောက်အတွတ်မထည့်ပဲချမ်းမယ်ဒီအလဲမှာပဲအတွတ်လေးတွေကိုလှရပြီမယ်ဒီအပေါ်နဲ့အောက်နဲ့ကိုတလမလောက်စီချက်လိုက်အတွတ်ကိုမတွတ်မနဲ့အတွတ်တလမလောက်စီချက်လိုက်ဘာလို့လဲဆိုရင်ချက်ပခုံးဆက်မယ်ဟိုဘက်ကကြတော့အောက်ကကြတော့အောက်ဆက်မယ်အဲဒါကြောင့်လဲလာတယ်ဟုတ်နော်အဲ့တော့ထိတ်ကိုတို့လား အတွန်းမချီပါမရှိဘူးเนาะအဲ့ဒါဒီကိစ္စရှင်ချီချဲဆက်တဲ့ဟာလေးဆွဲပြီးတော့ဖြုတ်လိုက်လို့ရပြီเนาะဖြုတ်လိုက်ပြီเนาะအဲ့ဒါချီချဲဆက်အဲ့ဒါဒီကျွန်တော်ဘက်ကဟာလေးနဲ့တွဲမယ်တွဲပြီးပြီဆိုမှအင်းတိုင်းเนาะအဲ့တော့အတွန်းလေးကိုချီချဲနည်းနည်းချက်တင်ပြီးသွားပြီတင်ပြီးသွားပြီဆိုတာလေးနဲ့ဆက်လိုက်အခုဒီဟာလေးနဲ့ဆက်တဲ့နေရာမှာလည်းချက်လို့ဒီကနေ့ဘလောက်လောက်ဆက်မလဲသူ့
Alam ni usah bingkai awis ni. Dah gua dasar lain meh, dasar lagi doh. Bihun lini apa siapa? Kau berdua gua bihun lini apa siapa? Kau tu na. Dah gua lawat cekak lawat. Lebih ngah cecah ikhlas lepas ni alik. Ikan lepas gua dia dia mah. Lepas lawat cua jenis ni alik. Cekak lebih ngah cecah lepas. Kau tu na. Cepat ni alik cuci na. Alam cekak di mah. Jilid sumai. Kau tu na. Cita alik jilid sumai. Sumi mah cekak alik gua bihun tajam. Cepi alik. Kau kah. Cita mah kau tu bih sah cakap. Ajaran jipon na thang ni alik. कक जी महाव उसे ही ना जी बोले वो चीज़ जाने लो जाए ना चलो मने ना चलो जो चीज़ आसुने डर कर दे अरे तो ये चालान हो ना दिमाग ही ये सब भी रहा मेरे लिए रिटायर लगे तो अभी तो उसे ही चलो जी तेरे को सांप को फोन लोगे ना तेरे को सांप को भी तो इसमें चलो आओ सनी ले जाओगे ना अरे चलो कोलाई तो नाली आने चलो लवांग तो ये इमा कोई लाइन है ना छोटा डर दिया छोटा बीमा छोटा डर दिया तो इच्छा नाली आने जा भी ना अरे डाउनी ने ऐसा हो गया माँ कोई में कोई भी तो मारी माले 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 छोनी उचा में अरे बिल्कुल कोलाई में कोलाई भी तो अलेप हो अलेप लाइन है ना � อันนี้ทำมาที่เรื่องนี้ปงจันทร์ทางนี้อยู่จ้ะเนาะอ๋อแต่นี่คุปปิดตัวไปคุปปิดตัวไปจนฉันเล่นไม่เล่นไม่สุดเลยเนี่ยมาอันนี้อาชีพกจีอะไรเท่าเสียมาดูเนาะที่มันกจีอะไรเท่าไหร่มาเท่าเท่าไหมที่อะไรมาเท่าเท่าไหมเช็ดเช็ดไหมบ่เนาะนี่นาลีมาเช็ดเช็ดไหมถามไปเนาะเลเวลสิ่งที่คุณลงมาดีลุยดีลุยก็ไม่ต่อมาบ่ดีต้องกูเวทต่อมาเนาะต้องกูเวทต่อไปด้วยส่วนนี้ละอันนี้กจีอะไรเช็ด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 เ
เจ้าที่จุเลยนะสั่นเลยนะสั่นเนี่ยใส่ปลาเลยส่วนนี้เจ้าที่จุเลยเจ้าที่ได้ตัดเลยยายเออรอดีมาตัวนั้นตัวนี้ยาตัวนี้เลี้ยงกุหลาบกุหลาบเจ้าเอาใจลอยเอาใจเจ้าที่นักกูเอาใช้นักกูเลี้ยบหัวแม่ไหมเหรอพี่น้องดินเลี้ยบหัวแม่ไหมเนาะเลี้ยบหัวนี่มาละมาเนาะเลี้ยบหัวนักกูกระจายเลยที่ไหนไม่เชื่อที่ตัวอีสมาร์ดานนั่นเราสั่นเลยเนาะเขาเชื่อยังในสั่นเชื่อเลยเนาะบ้ามาปูมาเชื่อเนาะเนาะเชื่อสั่นเชื่อเลยไหม
တောက်စာပုံနေတယ်ဟုတ်ပြီနော်ဒီမှာအလဲမှာပြင်ရလေးထိုးမယ်ထိုးပြီတောက်စာပုံနေရအောင်
ตัวอ่ะตัวเองนี่มาตัวมาเที่ยวใช่ไหมเนาะเจ้าตัวเที่ยวเลยตัวมาเที่ยวส่วนใหญ่เป็นอาวุโสจัดเลยยิ่งช่วยว่าติดสมัยนี้มันเนาะเอาหน้าละมันเนาะยิ่งแบบที่จีเจอร์ส่วนใหญ่ไม่ใช่เออเจ้าตัวอาวุโสจัดตรงนี้เที่ยวดีละเอาเนาะมาปูเนาะจะปูวิ่งเนี่ยทำหอบปูวิ่งเนี่ยทำหูทำยังไงที่ตัวเองโอ้ปูว่าเท้าสั่นเลยจริงๆเจ้าอยากตลอดเลยตัวเที่ยวจบเลย เอาไว้เนาะที่ร้านสาลีโอตีลีโอจมไปเลยมาสักลูน้ำหม้อจมอะไรสักตัวใหญ่ดาวเลยพวกดาวน้ำแต่เอาดาวน้องไปเอากระเชื่อใจเอาสาวชกด้านนั้นเลยอันนี้อ่ะตัวนั่นตัวนั่นตัวคู่เป็นตัวใหญ่ยามีอ่ะเพราะสุดเชื่อปูมาเท้าเลยยิ่งพลาสติกพิการตัวปูเท่าไหร่มาหอบปูปูนี่ได้หาเลยโอ้เชื่อตัวนี้เทียบไปเลยว่ากาวเทียบไปเนาะแล้วเชื่อใจเลยโอ้ตีลูเล็กตัวไหมตีลูเล็กตัวหอบไปไม่ต้องยาวสุดเชื่อไอ้ไม่ต้องดาวนี้ เลยบอกยาวหลายน้องเนาะเลยบอกว่าอ่ะจุ่มแท้ๆมันแท้ๆมันใจมันแท้เนาะอ่ะจุ่มใจมันแท้มาเนี่ยอ่ะจุ่มแท้อุ้ยสวยเลยเชื่อเลยบอกว่าเราสงวนไหมอ่ะจุ่มใจอุ้ยสวยเชื่อเลยมาจีละดีละดีมาปูนะเด้อตัวบาลูปูเลยเชื่อดีอ่ะปูว่าดาวกุศลว่ามันโชคหลังเลยอ่ะปูว่าดาวกุศลว่ามันเช่าหลังทุกมันเช่าหลังเพื่อนเลยเชื่อเราจะเราจีนเลี้ยวเป็นเลี้ยวพิชเชนเลยตัวเนาะจีนเลี้ยวเป็นเลี้ยวพิชเชนเลยเดี๋ยวใช่ชีเลยปู
tao ở trong trường giáo được gì thì phải gọi là trong thêm cái gì chứ thì cái này ta lấy cái đó thì cái gì mà cái đó nó trong thêm học viên nó không phải nó trong gì chứ thì phải nó trong này ta đi phía sau luôn nhiều chứ cô ta làm học viên nó ai tôi giờ đào sao lại đi vô nữa chứ chứ học viên mà ai đó chứ thì cái này đi lấy của cha mẹ đi cha vô nữa học viên của chứ tao cái lấy đi vô lao nó không thấy tao của anh nhà dùng này học viên nó thì mà nó đi cha thì giờ là vì nó đi mặn chỗ thì mà được rồi học nó là chỗ anh là chỗ của chợ cháu sao buồn như thế hà đi một chỗ nào vào nó thế ở đó chợ thì mà ra vào đi thì mà lại chỗ là chỗ nhà đấy thì mà lại chỗ là chỗ nhà học nó เออฉันเอาไปแล้วเสร็จไปตัวนี้สิเนาะที่มาเชื่อเท่าไหร่แต่ตรงสุดแล้วที่ท้าวก็ท้าวเช่าบูราเลยที่พ่อมาท้าวกูท้าวที่ไอ้ตัวไม่ใช่จมูกท้าวเช่าละเอาไปเนาะประเด็นสายมาเนี่ยท้าวเช่าอะไรอยู่ใหญ่เลยเชื่อจะเราที่พ่อเอากูพิมพ์ไปลูกพี่เชื่อจะเป็นเรื่องที่ไม่ต้องจะเท่าไหร่เนาะในตัวอย่างนั่นเนาะอันนั้นก็เราเชื่อเสร็จมาหกเชื่อเสร็จจะทำเชื่อเสร็จเนี่ยเราจะทำเนี่ยเชื่อจะมาหกเนาะที่มาท้าวกูเราเลยตัวเท่าไหร่ม
ਮੈਂ ਚਵਾ ਸਿੰਘ ਜਾਵਾ ਜੀ ਨਾ।